မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ပထမဦးဆုံးဘုရားသခင်ရဲ့ကြည်သူတော်ကိုချီးမွမ်းပါတယ်။အမှုကုံရသည့်ကာလဆိုတဲ့ကောင်းစဉ်နဲ့ဒံယေလအခန်းကြီး7အငယ်40ကနေ45ကိုဆင်ခြင်သွားခြင်းပါတယ်။အငယ်40မှာအမှုကုံရသည့်ကာလ၌တောင်ရှင်ပြင်သည်ထိုမင်းကိုတိုက်လိမ့်မည်။မြောက်ရှင်ပြင်သည်လည်းယထာများမြင်းစည်းသူရဲများတင်ပေါ်များတို့နဲ့တကွလေပွေကဲ့သို့တိုက်လာလျက်ထိုပြည်တို့ကိုဝင်၍ချင်းနှင်းလွန်မိုးလိမ့်မည်။တောင်ဘရင်မင်းစုနဲ့မြောက်ဘရင်မင်းစုဆိုတာကတမိုင်းဖြစ်စဉ်တခြားလုံးမှာစက်တိုက်ပြိပခတွေဖြစ်ခဲ့တာဖြစ်တယ်။အခုဒီအထက်မှာပါတဲ့မြောက်ရှင်ပြင်ဆိုတာကလည်းတမိုင်းမှာဖြစ်ပျက်ခဲ့တဲ့ဖြစ်စဉ်တွေဗဂရိမြောက်ရှင်ပြင်တွေကိုရည်ညွှန်းနေတာဖြစ်တယ်လို့တမိုင်းမှာနောက်မြောက်ရှင်ပြင်တပါးဖြစ်တဲ့အန်တိုင်ယာချက်အဖက်မင်းကလည်းပဲအနာဂတ်မှာပေါ်လာမယ့်အန်တီခရစ်ကိုကိုးစားပြုတဲ့အရေးလည်းဖြစ်ပါတယ်ဆိုတော့အမှုကုံရတဲ့ကာလမှာတောင်ပြင်ဟာထိုမင်းဆိုတဲ့မြောက်ပြင်ကိုတိုက်ခိုက်တာကိုဆိုလို့နေတယ်လို့အန်တီခရစ်ကိုတိုက်ခိုက်တယ်ဆိုတာကိုလည်းအတိတ်ပဲဖွင့်ဆိုနိုင်ပါတယ်။ဒီအမှုကုံရတဲ့ကာလဆိုတာအဲ့ဒီအချိန်အတွင်းမှာအန်တီခရစ်တောင်ပြင်မြောက်ပြင်ဆိုတဲ့ပုဂ္ဂိုလ်အကြောင်းအရာတွေကိုဖော်ပြနေတာဖြစ်တယ်။အန်တီခရစ်အတွက်သူ့ရဲ့ဌာနချုပ်ကယေရုရှလင်မြို့မှာဖြစ်တယ်တောင်ပြင်ဆိုတာကအီဂျစ်ပြည်ကိုအုပ်စိုးတဲ့မင်းဖြစ်မယ်။တနည်းအားဖြင့်အာရဗ်ကဘာကိုကူစားပြုတာဖြစ်နိုင်ပါတယ်။မြောက်ပြင်ကတော့ဆီးရီးယားကိုထိန်းချုပ်တဲ့သူဖြစ်မယ်။တောင်ပြင်ကအန်တီခရစ်ကိုတိုက်တဲ့အချိန်မှာမြောက်ပြင်ကယထာတွေမြင်းစည်းသူရဲတွေနဲ့တင်ပေါ်တွေနဲ့လေပွေတိုက်တယ်လို့တိုက်လာပြီးတော့ပြည်ကိုချင်းနှင်းလွှမ်းမိုးမယ်လို့ဆိုထားတယ်။တာယာတဲ့ပြည်ဆိုတဲ့အစ္စရေးကိုလည်းဝင်ပြီးတော့မှအများသောသူတွေဟာဆုံးရှုံးကြလိမ့်မယ်လို့ဆိုပါတယ်။အဲ့ဒီတိုက်ပွဲမှာလွတ်မဲ့သူတွေကတော့အေဒုံမောပါအမုံပြည်သားထင်ရှားတဲ့သူတွေလွတ်မယ်လို့ဆိုပါတယ်။အန်တီခရစ်ကအပြည်ပြည်တို့ကိုအောင်မြင်ရလိမ့်မယ်လို့လည်းဆိုထားပါတယ်။ဆိုတော့တောင်ရှင်ပြင်နဲ့မြောက်ရှင်ပြင်တို့ဟာအားကြီးတဲ့ပူကြီးတွေနဲ့အန်တီခရစ်ကိုတိုက်ခိုက်ပြီးမှလည်းအောင်မြင်မှုကနည်းပါလိမ့်မယ်။အီဂျစ်ပြည်ကိုလည်းအနံယူပရမရွှေငွေဘန္နာနဲ့တန်ဖိုးရှိတဲ့အရာတွေကိုအပိုင်ရလိုက်မယ်လို့ဆိုထားပါတယ်။လီဘူပြည်သားဆိုတဲ့လစ်ဗျားနဲ့ကုရှဆိုတဲ့အီသီယိုးပီးယားကလည်းတိုက်ပွဲမှာပါဝင်ကြလိမ့်မယ်ဆိုတာကိုဖော်ပြထားပါတယ်။ဒါပေမဲ့အန်တီခရစ်ဟာအရှိမျက်နာမြောက်မျက်နာအရက်ကကျူးကျော်လာမဲ့ကြောက်မဲ့ဖွယ်ချင်းချောက်မှုများကိုသူကြားရပါတယ်။အဲ့ဒီသတင်းကိုကြားတဲ့အခါမှာစိတ်ပူပန်တဲ့အတွက်လူတွေကိုဖျက်ဆီးတုတ်တင်ပယ်ရှင်းဖို့အတွက်ကြီးစွာသောဒေါသအမျက်နဲ့ထွက်သွားလိမ့်မယ်လို့ဆိုပါတယ်အရှိမျက်နာမြောက်မျက်နာအရက်ကတင်းဆိုတာကရုရှားနိုင်ငံကတိုက်ခိုက်လာတဲ့တင်းဖြစ်နိုင်ပါတယ်ဒီပဋိပက္ခတိုက်ပွဲတွေနဲ့ပတ်သက်ပြီးတော့မှပြရိတ်ချန်အခန်းကြီး16အငယ်73ကနေ16ကိုကြည့်မယ်ဆိုရင်နဂါးကံတွင်တာယေကတွင်မိစ္ဆာပရောဖက်ကတွင်တဲ့ကဖားကောင်တွေလိုညဉ်ညူးတဲ့ဝိညာဉ်၃ပါးထွက်လာတယ်ဆိုတာကိုယောဟန်ရဲ့ယူပါယုံမှာမြင်ရပါတယ်အဲ့ဒီဝိညာဉ်သုံးပါးဟာနမိတ်လက္ခဏာတွေကိုပြတဲ့နတ်ဆိုးရဲ့ဝိညာဉ်ဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီဝိညာဉ်ဆိုးတွေဟာလောကီတဏ္ဍာန်ကံလုံးမှာရှိတဲ့ရှင်ပြင်းတွေစီကိုထွက်သွားပြီးတော့မှအနန္တတကူနဲ့ပြည့်စုံတော်မူတဲ့ဘုရားသခင်ရဲ့နှစ်ရက်ကြီးမှာစစ်တိုက်ကြဖို့စုဝေးစေကြတယ်လို့ဆိုပါတယ်။ဟီပြဲလို့အမဂဒုံအမည်ရှိတဲ့အရက်မှာစုဝေးစေကြတယ်လို့ဆိုထားတော့ဒီပဋိပက္ခတိုက်ပွဲတွေဟာအမဂဒုံစစ်ပွဲနဲ့လည်းသက်ဆိုင်နိုင်ပါတယ်။ဒီနောက်ဆုံးစစ်ပွဲကိုဆင်နွှဲတဲ့အခါမှာဂရိထားရပြည်မှာကပ္ပစစ်တပ်တွေစုယုံခြင်းမှာကြီးမားတဲ့ပဋိပက္ခအားဖြင့်နောက်ဆုံးနှိကုံချုပ်သွားမှာဖြစ်တယ်။ဆိုတော့ပရိကျန်အခန်းကြီး19အငယ်19ကနေ21မှာဖော်ပြထားတဲ့အတိုင်းပဲတားရဲကအစားလောကီရှင်ပြင်တွေကိုဘုရားသခင်ကသခင်ယေရှုခရစ်တော်ဒုတိယအကြိမ်ကိုယ်တိုင်ကြွလာခြင်းအားဖြင့်အမှုကုံရတဲ့ကာလမှာအန်တီခရစ်နဲ့သူရဲ့နိုင်ငံကိုပျက်စီးပစ်ခြင်းအားဖြင့်ချိန်ချက်တဲ့အချိန်ဟာချိန်ချက်တဲ့နေရာမှာပြည့်စုံသွားမှာဖြစ်တယ်။နောက်ဆုံးမှာအန်တီခရစ်နဲ့သူ့ရဲ့နောက်လိုက်တွေအတွက်ဘာမှမျှော်လင့်ချက်မရှိတော့ပါဘူး။စာတန်အုပ်စိုးနေတဲ့လောကကမ္ဘာကြီးမှာခရစ်တော်ကိုဆန့်ကျင်နေတဲ့သူတွေအလုံးကအမျိုးမျိုးသောအရာတွေအားဖြင့်ဖြစ်စည်းနေတဲ့အခါမှာဒီအမှုကုံရတဲ့ကာလတစ်နှစ်သူတို့အတွက်ရောက်လာလိမ့်မှာဖြစ်တယ်။
အဲ့ဒီအမှုကုံရတဲ့ကာလမတိုင်မီကျွန်တော်တို့ယုံကြည်သူတွေကတော့ပညာသတိအားဖြင့်အသက်ရှင်နေကြရမှာဖြစ်တယ်။အမှုကုံရတဲ့ကာလမတိုင်မီဒီအဖြစ်အပျက်တွေဖြစ်မလာခင်မှာတော့သခင်ယေရှုခရစ်တော်ကိုကယ်တင်ရှင်နဲ့အသက်သခင်အဖြစ်ယုံကြည်လက်ခံပြီးတဲ့သူနှုတ်ကပတော်အပြင်ဒုတိယအကြိမ်အမှန်တကယ်မွေးဖွားလာပြီးတော့မှဘုရားသခင်ရဲ့အသက်နဲ့အသက်ရှင်နေတဲ့သူတွေကတော့ခြိဆောင်ခြင်းအထက်မှာပါဝင်ကြရမှာဖြစ်တယ်။ဆိုတော့ကမ္ဘာလောကကြီးမှာစာတန်နဲ့အန်တီခရစ်တို့နောက်လိုက်အပေါင်းပါတွေအတွဲအမှုကုံဆုံးဖို့နီးလာတဲ့အချိန်မှာကြာနာဆင်ခြင်ခဲ့သူအလုံးဘုရားသခင်ရဲ့အသက်နဲ့ပြန်လဲအသက်ရှင်ပြီးတော့ခြိဆောင်ခြင်းနဲ့မှပါသွားနိုင်ဖို့တိုက်တွန်းခြင်းပါတယ်။ယောဟန်ခန်းကြီး3အငယ်1ကနေ8မှာသခင်ယေရှုခရစ်တော်ကနီကိုဒင်ကိုနှုတ်ကပတ်တော်ရည်နဲ့တန်ရှင်းသောသူအဖြစ်အသက်တပံမွေးဖွားဖို့တုံသင်ခဲ့တယ်လို့ကြာနာဆင်ခြင်ခဲ့သူအလုံးအသက်တပံမွေးဖွားပြီးခဲ့တဲ့သူဖြစ်ခြင်းအဖြစ်ဘုရားသခင်ကအလုံးနဲ့အတူရှိနေပါစေ။အာမင်ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစွာအပ်ပါသည်